အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမစင်တော့ Paris Saint-Germain အသင်းကအခုလက်ရှိမှာသူတို့အသင်းရဲ့တောင်ပံပိုင်းတွက် Nico Williams ကိုစိတ်ဝင်စားလေးရှိတဲ့ကြောင်းဖော်ပြလေးရှိတယ်။ရက်ရှိအသင်းကအခုလောလောဆယ်မှာသူတို့ရဲ့တိုက်ဆက်ပိုင်းက Osimhen ကိုခေါ်ဖို့သဘောတူညီမရဘဲဖြစ်တဲ့အတွက် Barcelona အသင်းခေါ်ဖို့ကြိုးပမ်းနေတယ်။ Nico Williams ကိုခေါ်ဖို့ကြိုးပမ်းမှုတွေစတင်လှုပ်ရှားနေလေးရှိကြောင်း Athletic FC မှာဖော်ပြထားတယ်။နီကိုဝီလျံရဲ့ Athletic Club ရဲ့ရွေးချယ်စာချုပ်ကယူရို58တန်းရှိတာလည်းဖြစ်တယ်။ပြည့်ရှင်နေတဲ့မန်ဝဲဦးကားဒီရဲ့အပြောင်းရွှေ့ကိုလုံးဝမလျှော့ဘဲယူရိုတန်း9 City တင်ခံထားပါတယ်။သူတို့ João Navas ရဲ့အပြောင်းရွှေ့အပြီးသတ်နိုင်ဖို့ကြိုးပမ်းနေတဲ့အချိန် United စိတ်ဝင်စားနေတဲ့ဦးကားဒီကိုတန်း9 City တောက်လျှောက်တင်ခံထားတာလည်းဖြစ်တယ်။ Barcelona အသင်းကထွက်ခွာသွားတဲ့နောက်ခံလူ Marcos Alonso ကတော့ Man United နဲ့တရင်တောက်လျှောက်ထွက်လျက်ရှိတယ်။ဘယ်နောက်ခံလူတယောက်ခေါ်ချင်နေတဲ့ United ကမာကိုစလွန်ဆိုကိုစိတ်ဝင်စားလို့မာကိုစလွန်ဆိုကတော့ပရီးမီယားလိဂ်ကိုပြန်လာခြင်းနဲ့အတွက်ဒီပြောင်းရွှေ့ကဖြစ်လာနိုင်ပွဲရှိကြောင်းမာကာမာဖော်ပြလေးရှိပါတယ်။ဘာဆိုနာအနေနဲ့ဂျွာဖဲလက်ကိုအပြီးသက်ပြန်ခေါ်ယူမဲ့အကြောင်းတွေကတော့ပြီးဆုံးသွားသလောက်ဖြစ်ပါပြီ။လာပိုတာကဂျွာဖဲလက်ကိုခေါ်ယူဖို့အစီအစဉ်မရှိဘဲနီကိုဝီလျံကသူတို့ရဲ့နံပါတ်1နဲ့ဒန်နီအော်မိုမီခဲမိုရီနိုတို့လိုကစားသမားတွေကိုသာခေါ်ယူမှာဖြစ်လို့သူတို့ဘက်ကဂျွာကန်ဆယ်လိုရဲ့အပြောင်းရွှေ့ကိုသာအပြီးသက်နိုင်ဖို့ကြိုးပမ်းမယ်လို့ဆိုလိုက်ပါတယ်။ရီယယ်မက်ဒရစ်အသင်းကအနာစာအသင်းရဲ့နောက်ခံကစားသမားအိုင်မရစ်လာပိုကိုချဉ်းကပ်လျက်ရှိတယ်။29နှစ်ရွယ်ရှိတဲ့ပြင်သစ်နောက်ခံကစားသမားကစပိန်လေဝေးစင်ကိုစားပြုကစားပြီးတဲ့အချိန် Nation League နဲ့ Euro ပြိုင်ပွဲတွေမှာချန်ပီယံဖြစ်ရင်လက်ရှိမှာအိုင်မရစ်လာပိုကိုရီယယ်မက်ဒရစ်ကစိတ်ဝင်စားနေတာဖြစ်တယ်။မက်ဒရစ်အနေနဲ့အခြားခံစားမှုတယောက်ကိုလည်းတာဂက်ထားနေတယ်။လန်ဒီယူရိုကိုမရဘူး။ဒါပေမဲ့သူတို့အနေနဲ့အခု Trent Alexander Arnold နဲ့ Alphonso Davies ရဲ့အခြေအနေကိုလည်းတောက်လျှောက်လေ့လာနေတယ်။ဇာမာ2ယောက်စလုံးကစာချုပ်နောက်ဆုံးနှစ်ကိုရောက်နေပြီးတော့မက်ဒရစ်ကတော့သူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ချင်နေတာလည်းဖြစ်တယ်။ Atletico Madrid အသင်းက Girona အသင်းရဲ့တိုက်စစ်မှုဒိုဘတ်ကိုခေါ်ယူနိုင်ဖို့သဘောတူညီမှုရရှိပါပြီ။ Ukraine တိုက်စစ်မှု Artan Dobat ကို Atletico Madrid က2029ထိ၅နှစ်စာချုပ်ချုပ်ဆိုဖို့သဘောတူညီမှုရရှိပြီးပြောင်းရွှေ့ခြင်းကတော့ယူရို32တန်းနဲ့အပိုစုချင်းဝေး8တန်းထိရှိပြီးတန်း40 package နဲ့သဘောတူလိုက်တာလည်းဖြစ်တယ်။တစ်ချိန်တည်းမှာအခု Newcastle United, Bayern Munich အပါအဝင်ထိပ်တန်းကလပ်တွေအားလုံးလိုက်နေတဲ့ Deadside Dohu ဆိုတဲ့ကစားသမားကို Paris Saint-Germain ကကမ်းလှမ်းထားတဲ့အကြောင်းဖော်ပြလေးရှိပြီးတော့ PSG ကတော့အဲ့ကစားသမားကိုစိတ်ဝင်စားလေးရှိကြောင်းဆိုထားပါတယ်။ Villarreal ရဲ့အသင်းကChelsea စိတ်ဝင်စားနေတဲ့ကိုသမား Jorginson ကိုရောင်းထုတ်ဖို့အစီအစဉ်မရှိလို့တကယ်လို့များသူတို့လိုချင်တဲ့ပြောင်းရွှေ့ခြင်းမျိုးပေးရတော့လက်ခံစဉ်းစားသွားဖို့ရှိလို့တကယ်လို့ရောင်းချမယ်ဆိုရင်လည်းသူတို့ဘက်ကကိုသမားတယောက်ရှာဖွေသွားဖို့ရှိကြောင်းဖော်ပြထားပါတယ်ဂျူဗန်တက်စ်အနေနဲ့အဒရီယန်ရာဗီယိုစ်ကိုထွက်ခွာခွင့်ပေးပြီးနောက်ရာဗီယိုစ်ကအသင်းသစ်ကိုရှာဖွေလျက်ရှိတယ်ပရီးမီယာလိဂ်ကလပ်တွေကိုပြောင်းဖို့စိတ်အားထက်သန်နေတဲ့ရာဗီယိုစ်ကိုManchester United, Arsenal, Liverpool နဲ့ Chelsea တင်းတွေကစိတ်ဝင်စားနေတာဖြစ်ပြီးတော့ Ravios ကတော့သူ့ရဲ့အနာဂတ်အတွက်စဉ်းစားနေစေဖြစ်ကြောင်းဆိုထားပါတယ်။ Arsenal ကတော့ Nico Williams ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့ Societat ရဲ့ Mikel Merino ကိုလည်းတောက်လျှောက်လေ့လာနေကြောင်း London Evening Standard ကဖော်ပြထားပါတယ်။အထူးသဖြင့်22နှစ်သားကို Barcelona ရဲ့အပြောင်းရွှေ့တာပြက်ပြေခဲ့ရင်သူတို့ဘက်ကခေါ်ယူသွားဖို့အသင့်ရှိကြောင်းနဲ့ Mikel Merino ကိုလည်း Barcelona နဲ့အပြိုင်တောက်လျှောက်ကြိုးပမ်းနေတာလည်းဖြစ်တယ်။ Arsenal သင်းကအဲ့ဒီကက်တီယာကိုအလိုက်ပေးပြီးတော့ခရစ်စတီယန်ဘဲလစ်နောက်ခံလူမာကူဟီကိုကြိုးပမ်းပွဲရှိတယ်လို့မက်ထရိုမှာဖော်ပြလျက်ရှိတယ်။24နှစ်ရွယ်ရှိတဲ့မာကူဟီကိုအာဆင်ကစိတ်ဝင်စားပြီးအတီနကက်တီယာအလိုက်ပေးဖို့ကြိုးပမ်းနေတာဖြစ်ပြီးအကက်တီယာကတော့အခုလက်ရှိမှာပြင်သစ်ကလပ်မာစီနဲ့ပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရရှိသွားပြီဖြစ်တယ်။ရီကာဒိုကယ်လီဖီယိုရီရောက်လာပြီးတဲ့နောက်အာစနယ်သင်းကကီရင်တန်ဒီ၊စင်ချန်ကိုနဲ့တစ်ဖက်ကတော့ယက်ကော့ခီဗီယိုတို့၃ယောက်စလုံးထွက်သွားနိုင်ပွဲရှိတယ်။ PK Arteta တို့ကတော့အနည်းဆုံးဘယ်နောက်ခံလူ၂ယောက်ရောင်းချသွားမှာဖြစ်တယ်။အဓိကကတော့ဂျူလီယန်တင်ပါ၊ထူမီယာဆုအပါဝင်ကလဖီယိုဒီတို့ကစားနိုင်တဲ့အတွက်၂ယောက်ကနေ၃ယောက်ထိရောင်းဖို့ပြင်ဆင်သွားမှာဖြစ်ကြောင်းဆိုလိုက်ပါတယ်။ Manchester City အသင်းကနောက်ခံလူယန်ကူတူကိုရောင်းထုတ်မှာပါ။ Girona မှာအငှားကစားနေတဲ့သူတို့ရဲ့လူငယ်ကစားသမားလေးကိုတော့မန်ကစိတ်ဝင်စားနေတဲ့ချိန် City ကတော့22နှစ်သားအတွက်အနည်းဆုံးတန်း40တတ်မှတ်ထားပြီးတော့မန်က25တန်းနဲ့ကမ်းလှမ်းထားတာပါ City နေနဲ့ Crystal Palace ရဲ့ကိုယ်လက်ကစားမအဇီကိုကမ်းလှမ်းသွားဖို့ပြင်ဆင်ရရှိပါတယ် Kevin De Bruyne အသင်းမှာဆက်ရှိသည့်တိုင်အောင်သူတို့ဘက်ကအဇီနဲ့ Dani Olmo နှစ်ယောက်ကိုတောက်လျှောက်ချင်းကပ်နေပြီးတော့ Deadlock မှာတော့အဇီကိုပုံမှုသဘောကျပြီး
360 plus ကစားမအလိုက်ပီးကမ်းလှမ်းပွဲရှိကြောင်း Sky Sport ကပေါ်ပြထားတာလည်းဖြစ်တယ်။ Manchester United အသင်းရဲ့တောင်ပံကစားမဂျီရန်ဆန်ချိုကို Borussia Dortmund, Juventus နဲ့ Paris Saint-Germain ကခေါ်ဖို့ကြိုးပမ်းလည်းရှိတယ်။ဆန်ချိုဟာပြီးခဲ့တဲ့ရာသီမှာ Dortmund ကိုရာသီဝက်အငှားသွားကစားခဲ့တာဖြစ်တယ်။ United ကတော့သူတို့ကစားမကိုတန်လီစစ်တတ်မှတ်ထားပြီးတော့3တင်းကကြိုးပမ်းနေတာဖြစ်ပြီးတစ်ချိန်တည်းမှာပဲManchester United အသင်းနဲ့ PSG ကြားမှာလည်းအနီးဆက်လျက်ရှိတယ်လို့သတင်းတွေတက်လျက်ရှိတယ်။ Manchester United အသင်းကဒီနေ့ရာသီမှာကစားမအသင်းနောက်ခံလူလန်နီယိုရူကိုကျော်နံပါတ်15ကစားမအသင်းတိုက်စစ်မှု Joshua Sykes ကိုကျော်နံပါတ်17နဲ့လူငယ်တိုက်စစ်မှု Rasmus Højlund ကိုတော့ Anthony Martial ဝစ်ဆင်ခဲ့တဲ့ကျော်နံပါတ်9ဝစ်ဆင်ခွင့်ပြုဖို့သဘောတူလိုက်ပြီးဖြစ်တယ်။Tyler Marasia ကဒဏ်ရာပြဿနာတွေတောင်းလျှောက်ရနေတဲ့အတွက် United ရဲ့ Pre-season tour ကနေကြံခဲ့ပါပြီ။လက်ရှိမှာခြေစမ်းပွဲတွားရောက်ကစားမဲ့ American ရဲ့၃ပွဲလုံးကိုလွဲချော်မှာဖြစ်လို့ Marasia ကManchester United အသင်းမှာ73လလောက်ထိတန်ရနေတာဖြစ်ပြီးတော့လက်ရှိနေထိုင်ရာဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတာလည်းဖြစ်တယ်။ Chelsea ကနောက်ခံလူ Chalobah ကိုပေါင်35သန်းသတ်မှတ်လိုက်ပါတယ်။ Chalobah ကိုလူချင်တဲ့သူတွေအနေနဲ့ Chelsea အသင်းကတော့အနည်းဆုံးပေါင်35သန်းပေးမှာပဲသူတို့ဘက်ကထွက်ခွာခွင့်ပေးမှာဖြစ်ကြောင်းဆိုလိုက်တယ်။ Chelsea အသင်းရဲ့နောက်ခံကစားမ Marlon Sa ကတော့စာချုပ်တစ်နှစ်ပဲကြံပြီးပြင်သစ် club Lens ကိုပြောင်းရွှေ့ပါပြီ။ Chelsea ကလည်းသူ့ကိုထွက်ခွာခွင့်ပေးတဲ့အတွက်Lance က Chelsea နောက်ခံလူကိုမကြမီကြီးညာနိုင်တော့မှာဖြစ်တယ်။ Kepa Arrizabalaga နဲ့ Real Madrid ကြားမှာဆွေးနွေးနေစေဖြစ်တယ်။ Madrid က Kepa ကိုနောက်တရားအငားနဲ့ခေါ်ချင်တယ်။အဓိကကတော့သူတို့ကိုယ်သမားလူနေထွက်ခွာဖို့ပြင်ဆင်နေတဲ့အတွက်ဒီကိုယ်သမားကိုအရခေါ်ယူပြီးတော့နောက်တရားအငားခေါ်ချင်နေတာလည်းဖြစ်တယ်။ Tottenham က Richarlison ကိုပြောင်းရွှေ့ချေးတန်း60လုံးဝမလျှော့ဘူးလို့ဆိုလိုက်တယ်။ Saudi Arabia Club AR League ကကလန်ထားတယ်။ဒါအခုလောလောဆယ်မှာ28နှစ်သားအတွက်တန်း60ထပ်စားရင်တန်းလေးစက် plus အပူစုချင်းငွေနဲ့သူတို့ကာလန်ဖို့ရှိတဲ့အချိန်မှာအာလီကလည်းဖန်နဘတ်ချီကိုပြောင်းသွားတဲ့စိတ်မစီမံနေရာမှာအစားထိုးဘူးရီချာလစင်ကိုကြိုးပမ်းနေတာလည်းဖြစ်တယ်စပါရဲ့တောင်ပံကစားမ Brian Hill ရဲ့ Regulon နဲ့တစ်ပတ်က Giovanni Lo Celso တို့သုံးယောက်လို့ဒီဈေးကွက်တွေမှာထွက်ခွာမှာဖြစ်တယ် Lo Celso ကို Villa ကစိတ်ဝင်စားပြီးတော့ဒီစားမတွေဟာမကြမီမှာ Tottenham ကထွက်ခွာဖို့နှိစက်ဆုံးရှိနေပြီလို့ဆိုလိုက်ပါတယ် Liverpool အသင်းရဲ့နီးပြား Arne Slot ကတော့လက်ရှိချိန်ဒီကစားမဝယ်ယူထားခြင်းမရှိသည့်တိုင်အောင်သူသင်းရဲ့ transfer နဲ့ပတ်သက်လို့စိုးရိမ်မှုမရှိကြောင်းဆိုလိုက်တယ်အထူးဖြင့် Arne Slot ကပြိုင်ဘက်အသင်းနဲ့အားလုံးကအတိုင်းတာတူတူဝယ်ယူထားပေမဲ့ Liverpool သင်းရဲ့လူစင်ကိုယုံကြည်သူတို့ Liverpool ဘက်ကလူဝယ်ဖို့လေသူတို့ဘက်ကယုံကြည်မှုအပြေဝါနဲ့ transfer window ပြီးတဲ့အထိစောင့်မျှော်နေစေဖြစ်ကြောင်းဆိုလိုက်တယ် Liverpool ရဲ့တောင်ပံကစားမ Harm Alex Oxlade-Chamberlain ကတော့ Bashitat နဲ့လမ်းခွဲပါပြီ Bashitat က Chamberlain ကို Premier League ကိုပြန်ပို့မှာဖြစ်ပြီးတော့သူ့အနေနဲ့တူတကြီး club သင်းနဲ့လမ်းခွဲဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်တယ် Everton ကတော့ Napoli ရဲ့ဓာတ်မှတ်ကွင်းလေကစားမ Jesper Lundstrom ကိုခေါ်လိုက်ပါပြီ24နှစ်ရွယ်ရှိတဲ့ဒီစားမကိုတရားသည့်အငားနဲ့ခေါ်ယူပြီးတော့ရာသီကုန်မှာပေါင် 18.5 သန်းနဲ့အပိသက်ဝယ်ယူနိုင်ပါလေဖြစ်တဲ့ Newcastle United ကဂျိုလင်တန်နေနဲ့ Bruno Guimaraes တယောက်အသင်းကထွက်ခွာသွားမှာမဟုတ်ကြောင်းအတည်ပြုလိုက်တယ် Bruno Guimaraes ကို Manchester City အပါဝင်ထိပ်တန်း club တွေကတောင်းလျှောက်ခေါ်ချင်နေတာဖြစ်တဲ့ Newcastle ကတော့သူတို့ကစားမကိုရောင်းထုတ်ဖို့စီစဉ်ရှိလို့ရောဂျေးစာချုပ်တန်းတရာရှိပေမဲ့ Newcastle နေနဲ့စတင်ထားနိုင်ဖို့နဲ့ Guimaraes နဲ့သူစကားပြောဆိုပြီး Newcastle အသင်းမှာပဲပျော်ရွှင်နေတယ်လို့ဆိုလိုက်ပါတယ် AC Milan အသင်းကတော့အခုလက်ရှိမှာ Manchester United Bayern Munich ကိုစိတ်ဝင်စားနေတဲ့ Monaco အသင်းကွန်းလေကစားမယိုဆက်ဖူဖာနာကိုခေါ်ယူနိုင်တော့မှာဖြစ်ပါတယ်ဒီစားမကစာချုပ်တစ်နှစ်ပဲကျန်တဲ့ချိန်မှာ United အပါဝင် Atletico Madrid ဘိုင်ယန်တို့ကခေါ်ယူဖို့ကမ်းလှမ်းခဲ့ပေမဲ့ Milan ကို9နှစ်စာချုပ်နဲ့ပြောင်းရွှေ့သွားတော့မှာဖြစ်တယ် United America တော့ဒီနှစ်ဈေးကွက်တွေမှာတန်းတရာကျော်သုံးထားပေမဲ့ဈေးကွက်မပိတ်ခင်မှာနောက်ထပ်ကစားမ position 3ယောက်လောက်ခေါ်ယူဖို့လိုနေတယ်လို့ဆိုလိုက်တယ်ဘိုးနောက်ခံလူတယောက်ကွန်းလေတယောက်နဲ့တောင်ပံကစားမတယောက်လောက်ခေါ်ဖို့ကြိုးပမ်းနေတယ်။လက်ရှိမှာအက်သလက်ကိုမက်ထရီရဲ့တောင်ပံကစားမဂျွာဖလစ်ကိုသူတို့ဆွေးနွေးနေစေဖြစ်တယ်။ဒီကိုကတော့တန်း50ထိသတ်မှတ်ထားတာလည်းဖြစ်တယ်။အချိန်ထဲမှာပဲလက်စတာစီးတီးအသင်းကလည်းစတီကူဘာကူနီးပြဖြစ်ခံပြီးနောက်သူတို့အသင်းရဲ့တိုက်စစ်ပိုင်းတွဲအားဖြည့်လျက်ရှိတယ်။ဂျီမီဗာဒီနဲ့အတူနောက်ထပ်တိုက်စစ်မှုတယောက်လက်စတာကရှာဖွေနေစေဖြစ်ပြီးတော့လက်ရှိမှာအာစနယ်ရဲ့ရီစနက်စင်ကိုအငှားအပြင်အခြားတိုက်စစ်မှုတယောက်ကိုလည်းကြိုးပမ်းနေတာပါ။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာသင်ပါအားလုံးကျေးဇူးတင်ပါတယ်